UK Master ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါတယ်ကျွန်တော်တို့အခုဒီဒီတစ်ပတ်နိုင်ငံတကာပွဲတွေရှိတဲ့ခါမှာ Nation League ရဲ့အဆုံးဖြတ်ပွဲတွေ Euro 2020 ပြိုင်ပွဲရဲ့နောက်ဆုံးအဆင့်ခြေစပွဲလက်ချက် 4 နေရာအပြင်တောင်အမေရိကဇုံကစိတ်ဝင်စားစရာပွဲတွေလည်းရှိတယ်ဆိုတော့တောင်အမေရိကဇုံခြေစပွဲတွေဆိုရင်အခုပွဲစဉ်နှစ်ကိုပြီးသွားပြီးတော့ပွဲစဉ် 3-4 ဒီတစ်ပတ်မှာစကစားမယ်ဆိုတော့တောင်အမေရိကကအမှန်တမ်းပြောရင်ခမဖလားခြေစပွဲဖြစ်တော့ပြီးသက်တည်း ကိုပြီးတော့စိတ်ဝင်စားတယ်ဖြစ်ဖြစ်နေရှင်လီးကပွဲတွေထပ်ပို့ပြီးစိတ်ဝင်စားမှုရှိတယ်တောင်အမေရိကဆုံးခြေစစ်ပွဲမှာတော့အားလုံးစိတ်ဝင်စားနေကြတာကနမေဂျီဘရာဇီးနဲ့အာဂျင်တီးနာတို့နောက်တစ်ခုကဥရုဂွေးတို့ဒီကိုလံဘီယာတို့ချီလီတို့လိုအသင်းတွေရဲ့ခြေစွမ်းတွေပါဆိုတော့ဒီတစ်ပတ်အတွင်းကစားမဲ့ပွဲတွေမှာနိုဝင်ဘာ12ရက်နေ့မှာဆိုရင်တော့ဘိုလီးဗီးယားကအက်ကွေဒေါ်နဲ့ကစားရမ
ံရမယ်အာဂျင်တီးနားအနေနဲ့အဖွင့်ပွဲမှာတော့ကသူတို့အနေနဲ့အက်ခွေတော့ကိုနိုင်ထားတယ်ဂိုးတွေနဲ့နိုင်ထားပြီးတော့နောက်ဘိုလီးဗီးယားမြေမှာ2ဂိုးတိုးနဲ့နိုင်တယ် National Team မှာအဓိကကစားသမားတွေတော်တော်များများအာဂျင်တီးနားကပြန်ခေါ်ထားတယ်ဒါပေမဲ့အခုလောလောဆယ်ပြဿနာတက်နေတာကဘယ်လိုမလဲကျွန်တော်တို့ဥရောပတိုက်မှာရောနိုင်ငံတကာမှာကဘလုံးပွဲတွေကိုတွားကန်တဲ့အခါမှာသူတို့အနေနဲ့တော်တော်ကိုတိုက်ပတ်နေတယ်နိုင်ငံတကာနိုင်ငံမှာရှိနေတဲ့ COVID စီးကံတွေ rules တွေအဲ့နိုင်ငံကိုသွားလို့ရှိရင် quarantine ပြန်ဝင်ရမှာလားပြန်လာရင်ပြန်ဝင်ရမှာလားဆိုတဲ့အကြောင်းအရာတွေကနည်းနည်းလေး confuse ဖြစ်နေကြဗျာဆိုတော့ Argentina အသင်းကအခုသူတို့ကလက်ရှိမှာအင်ဂွေးမှာ Paraguay နဲ့ကြိုင်ရမယ် Paraguay ဆိုတာတော့တောင်တင်းနဲ့အတင်းတင်းပဲဒါပေမဲ့အင်ဂွေးလည်းဖြစ်တယ်နောက် Messi ကိုယ်တိုင်ကလည်းအခုလောလောဆယ်မှာလက်ယူစီအတွက် penalty တွေကနေ goal တွေပြန်ရနေတယ်အခုဟိုတနေ့အရဆိုရင် open play ကပြန်ပြီး goal တွေရထားတော့သူတို့အတွက်လည်းဒီပွဲကရေးပါတဲ့ပွဲဒီပွဲတော့နိုင်ရင်သူတို့က3ပွဲကန်3ပွဲနိုင်သူတို့တက်လည်းအခြေအနေကောင်းမယ်ကန်ရမှာလည်းအာဂျင်တီးနားရဲ့ queen ဆိုတော့ဒီပွဲကတော့ဘယ်လိုပြောမလဲလွယ်လွယ်ကူကူနဲ့အာဂျင်တီးနားနိုင်တယ်ခင်ဗျာလက်ရှိတခုပဲသဘောမကျတာကကျွန်တော်လက်ရှိအာဂျင်တီးနားနီပြာလီယိုနယ်စကော်လာနီစကာလိုနီရဲ့အသေးမှာကစားဖို့ဘူးဟာမရှိဘူးကစားဖွဲ့ကလည်းရေရာမရှိဘူးပြီးအသင်းကလည်း interesting လုံးဝမရှိဘူးအာဂျင်တီးနားကဗျာလက်ရှိဥရုဂွေးတို့ချီလီတို့ကိုလံဘီယာတို့လိုအသင်းမျိုးခြေစွမ်းမျိုးတော့မရှိဘူးဗျာတော်တော်ကိုဆွဆွဝါးဖြစ်တယ်အခုကစားခဲ့တဲ့နှစ်ပွဲလုံးနိုင်တာနိုင်တာဗျာဘာအရေးချင်းမှမရှိဘူးဗျာကျွန်တော်တို့ပြောအမှန်တမ်းပြောတော်တော်ကိုစိတ်ပြက်စရာခြေစွမ်းမျိုးဗျာဒါပေမဲ့အခုလောလောဆယ်အာဂျင်တီးနားကအိမ်ကွေးမှာခံရမယ်နောက်ဒီပွဲစဉ်တော့မှပဲစိတ်ဝင်စားစရာပွဲကကိုလံဘီယာနဲ့ယူရုဂွေးရဲ့ပွဲဒီပွဲကတော့ကိုလံဘီယာက quality player တွေများတယ်သူပြင်းဇပါတာတို့မူရီယယ်တို့ဟာမက်စ်ရိုဒီဂက်စ်တို့နောက်အရန်မာလည်းကျွန်တော်တို့ဖယ်ကာအိုရိုပါလည်းရှိတယ်ဗျာဆိုတော့အဲ့ပွဲကတော့တကယ့်ကို interesting ပွဲဖြစ်ပြီးတော့ချီလီနဲ့ပီရူးရဲ့ပွဲလည်းရှိတယ်ဒါကဒီလိုပေါ့ဒီစပတ်ကံမဲ့ပွဲတွေမှာနောက်ဘရာဇီးကတော့နောက်ကျတဲ့နေနဲ့နောက်ရက်မှာပါကံမဲ့ဒီကောင်ကဒီဘရာဇီးကဗင်နီဇွဲလာနဲ့ကံမဲ့ဗျာဒီပွဲကတော့ဒီဘရာဇီးရဲ့ဒီမှာခံရမှာဘရာဇီးအနေနဲ့လည်းအခုကစားခဲ့တဲ့နှစ်ပွဲလုံးကိုသူတို့ဂိုးပြတ်နိုင်ထားတယ်ဗျာပီရူးကိုဝေးကွင်းနိုင်ပြီးတော့ဘိုလီးဗီးယားကိုအိမ်ကွင်းမှာ5ဇီးနဲ့နိုင်ထားတယ်ဆိုတော့လက်ရှိနေထားရဲ့တောင်အမေရိကဆုံမှာဘရာဇီးသင်းရဲ့ခြေစွမ်းကအရန်ကိုကောင်းတယ်အဲ့အတွက်ကြောင့်ကျွန်တော်ထင်တော့ဘရာဇီးအနေနဲ့တော့အခြေအနေတိုက်တာတော်တော်လေးရှိတယ်ဗျာလက်ရှိခြေစွမ်းရရောတိုက်စစ်ရရောကစားပုံရရောကစားသမားတွေရဲ့အင်အားတောက်တင်းမှုမိဖုရားရဲ့တင်းဝက်ကောင်းမှုကစားသမားတွေရဲ့မိဖုရားရဲ့အရေးချင်းရှိမှုကအရန်กว่าတယ်ဗျာဒီအာဂျင်တီးနားအသင်းမှာကျတော့တော်တော်ကိုအားနေတယ်ဗျာအခုကျွန်တော်တို့ကြည့်ထားတာဗျာလက်ရှိစကာလိုဒီအာဂျင်တီးနားကဘာသင်းမို့မတူကြတောင်အမေရိကအဆင့်တသင်းအဆင့်တန်းတော့မရှိဘူးတိုက်စစ်ပိုင်းမှာမက်ဆီနဲ့ဘက်ကရိုထာရိုမာတီးနက်စ်ကလည်းဝင်လေမှာလေဗျာဘသူတွေကန်နေမှောက်မတူဘူးနောက်ဆုံးဆော်ဒီကိုပြောင်းသွားတဲ့အေဗာဗနီကာကိုပြန်ခေါ်ရတော့မှဒီတက်ပိုကောင်းနိုင်တယ်ကွင်းလင်ကလည်းခရိတ်လုံးဝမရှိဘူးခန်းစစ်ကလည်းဖြူဖြူရဲ့အာဂျင်နာတိနေနဲ့တော်တော်လေးကိုအားမရစားဗျာဒီရဲမှာဂိုးသမားအမာဒီကိုသုံးမစားဒီအက်ဆိုဗီလာရဲ့အမီမာတီးနက်စ်ကိုသုံးတင်တယ်မာတီးနက်စ်ကပို့ပြီးတော့ရမ်းဖြစ်တယ်ပို့ပြီးတော့ပို့ပြီးတော့လက်ဆွမ်းပြနေတယ်လူငယ်ဂိုးသမားဗျာလူငယ်ဆိုမဲ့28နှစ်ပေါ့ဗျာဘာကြောင့်လဲမသိဒါပေမဲ့ခုလောဆယ်မှာတော့တောင်အမေရိကဆုံခြေစပွဲတွေအကြောင်းတင်ဆက်ပေးတာပါဒါကျွန်တော်UK မှာတော့ထုံးတင်နိုင်ပေါ့ဗျာညဘက်မနက်မ
မနက်စောစောပြီးတက်တွေအတွက်သတင်းလေးတွေတင်ပေးရင်းနဲ့နောက်ဆုံးရအကြောင်းလေးတွေပေါ့ဆိုတော့ဒီပွဲတွေကတော့ဒီတစ်ပတ်ခံပြီးတာနဲ့ပြီးရင်နောက်ပွဲစီအဖြစ်တို့နိုင်ငံတကာပွဲတွေနောက်ထပ် feature တစ်ပွဲရှိတယ်ဆိုတော့ November မှာ feature နှစ်ပွဲရှိတယ်ဗျာအဲ့ဒါနဲ့ပြီးတာနဲ့ဒါ2020ခုနှစ်မှာ no မရှိတော့ဘူးနိုင်ငံတကာပွဲတွေပြီးရင်ကျွန်တော်တို့ England Premier League နဲ့ဆက်ဥစားစရာပွဲတွေပြန်လာမယ်ဆိုတော့ပြီးရင်တက်တွေနေနဲ့ရော Argentina ရဲ့ခြေစွမ်း Argentina အသင်းရဲ့လက်ရှိအလားအလာအခြေအနေကိုဘယ်လိုမျိုးမြင်လဲတစ်ဖက်မှာရော Brazil ရဲ့ခြေစွမ်းကိုရောဘယ်လိုမြင်လဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့အမေရိကဆိုချစ်စပွဲတွေအကြောင်းကိုဒီမှာပဲအဆုံးသတ်ပြသေးအားလုံးကိုကျေးဇူးတင်တယ်နော်